င်္ဂလာပါ VOA TV သတင်းစာစီစဉ်ကကျေးဇူးပါတယ် VOA TV စီစဉ်လေးကိုမိခင်ပြောင်းစုမြို့ဝါရှင်တန် DC ကနေတိုင်းထုံးပေးနေပါပြီ။မြောက်ကိုရီးယားမှာဖမ်းဆီးခံခဲ့ရပြီးပြန်လည်လွတ်မြောက်လာတဲ့အမေရိကန်နိုင်ငံသား၃ယောက်ကိုသမ္မတဒေါ်နယ်ထရမ့်၃ယောက်ချုပ်ဆိုပါတယ်။အမေရိကန်နိုင်ငံသား၏ဝန်ကြီးမိုက်ပုံပီယိုကမနေ့ကမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းနဲ့မြို့တော်ပျုံယန်းမှာတွေ့ဆုံပြီးနိုင်ငံထိပ်သီးဆွေးနွေးပွဲအတွက်မူပေါင်းတွေချမှတ်ရေးပြင်ဆင်ခဲ့ပါတယ်။လီယူနိုက်တက်ဘောလုံးအသင်းမြန်မာနိုင်ငံကိုလာရောက်တဲ့ခီးစဉ်ဟာဘောလုံးအားကစားကိုမြင့်တင်ဖို့ရွေကျက်တက်တက်သာဖြစ်တဲ့အကြောင်းအသင်းရဲ့ပိုင်ရှင်အန်ဒရီယာရာဒရီဇာနီကခုခံပြောဆိုပါရယ်ကုဒ်မာဆိုနာဆွေးနွေးနိုင်ငံတကာသတင်းကိုတင်ဆက်ပေးပါမယ်မြောက်ကိုရီးယားမှာဖမ်းဆီးခံရပြီးတဲ့နောက်ပြန်လည်လွတ်မြောက်လာတဲ့အမေရိကန်နိုင်ငံသား၃ယောက်အမေရိကန်ပြည်အရစုဝါရှင်တန် DC မြို့တော်နဲ့မလန်မကန်ကအန်ဒရူးစေတဲ့စခန်းကိုစာသားပေးနေမနက်ပိုင်းကပြန်ရောက်လာချိန်မှာတော့သမ္မတဒေါ်နယ်ထရမ့်ဒုသမ္မတမိုက်ပန့်စ်သမ္မတဂရော်နဲ့ဒုသမ္မတဂရော်တို့ကကြိုဆိုခဲ့ကြပါတယ် We very much appreciate that he allowed them to go before the meeting It was sort of understood that we'd မြောက်ကိုရီးယားခေါင်းဆောင်နဲ့တွေ့ဆုံမှုမတိုင်မီပြန်လွတ်ပေးတဲ့အတွက်အလွန်မင်းကျေးဇူးတင်ကြောင်းဖန်ဆီးခံတွေကိုတွေ့ဆုံချိန်မှာပြန်လွတ်ပေးပြီးတော့ဆွေးနွေးမှုတွေပြီးဆုံးတဲ့အခါအမေရိကန်ကိုပြန်ခေါ်လာနိုင်ဖို့မျှော်လင့်ထားခဲ့ပေမဲ့တွေ့ဆုံမှုမတိုင်ခင်ကြိုးပြီးတော့လွတ်ပေးလိုက်တာဝမ်းသာစရာကိစ္စဖြစ်တယ်ဆိုပြီးတော့သမ္မတထရမ့်ကပြောဆိုခဲ့ပါတယ်။မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းနဲ့တလအတွင်းဒုတိယချိန်ဖြစ်တွေ့ဆုံဖို့အမေရိကန်နိုင်ငံသားဝန်ကြီးမိုက်ပွန်ပီယိုပျုံယန်းကိုတွားရောက်ခဲ့ပြီးတဲ့နောက်ကိုရီးယားနယ်ပယ်အမေရိကန်နိုင်ငံသား၃ယောက်ပြန်လည်လွတ်မြောက်လာခဲ့ရလဲဖြစ်ပါတယ်။လွတ်မြောက်လာသူ၃ယောက်ထဲမှာပျုံယန်းသိပ္ပံနဲ့နည်းပညာတက္ကသိုလ်မှာစာသင်ကြားပို့ချနေခဲ့ကြတဲ့တိုနီကင်နဲ့ကင်ဟက်ဆွန်းတို့၂ယောက်ကိုတော့အစိုးရစန့်ကျင်တဲ့လှုပ်ရှားမှုတွေမှာပါဝင်ပတ်သက်မှုဆွဆွဲချက်တွေနဲ့ပြီးခဲ့တဲ့နှစ်မှာပဲတရားစီဖမ်းဆီးခံရတာဖြစ်ပါတယ်။နောက်တစ်ယောက်ဖြစ်တဲ့ကင်မြုံချိုကတော့2015ခုနှစ်အောက်တိုဘာလတုန်းကဖမ်းဆီးခံခဲ့ရတာဖြစ်ပြီးတော့နောက်တစ်နှစ်မှာပဲတရှိုမှုနဲ့အလုပ်ကျန်းနဲ့ထောင်တဆင်းနဲ့အပြစ်ပေးခံခဲ့ရတာဖြစ်ပါတယ်။နျူကလ িয়ার ကင်းစင်ရေးကိုချင်းကပ်ဆောင်ရွက်တဲ့နေရာမှာမြောက်ကိုရီးယားဘက်ကတဆင်ချင်းဆောင်ရွက်လို့ပြီးတော့အမေရိကန်ဘက်ကတော့ဒီလိုလုပ်ဖို့သဘောမတူတဲ့ကိစ္စကနှစ်ဖက်အကြားကွဲပြားမှုကြီးဖြစ်လာပြီးတော့အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းတို့ရဲ့တွေ့ဆုံဆွေးနွေးမှုအောင်မြင်ဖို့အတွက်ဒီကိစ္စကိုဖြေရှင်းရမယ်လို့သုံးသပ်သူတွေကပြောနေကြပါတယ်ပြုံရဲမျိုးတော်မှာမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းနဲ့တွေ့ဆုံဆွေးနွေးခဲ့တဲ့အမေရိကန်နိုင်ငံသားဝန်ကြီးမိုက်ပွန်ပီယိုကတော့မနေ့ဗုဒ္ဓနေ့တုန်းကပြန်လည်ရောက်ရှိလာပါတယ်ဒီတွေ့ဆုံပွဲမှာတော့နျူကလ িয়ার ကင်းစင်ရေးဆွေးနွေးကြမယ်အမေရိကန်နဲ့မြောက်ကိုရီးယားထိပ်သီးတွေ့ဆုံပွဲအတွက်မူပေါင်းတွေချမှတ်ရေးပြင်ဆင်ခဲ့ကြတာပါမြောက်ကိုရီးယားမှာဖမ်းဆီးခံထားရတဲ့အမေရိကန်နိုင်ငံသား၃ယောက်နဲ့အတူပြန်လာခဲ့တဲ့နိုင်ငံသားဝန်ကြီးပွန်ပီယိုကတော့ထိပ်သီးဆွေးနွေးပွဲပြင်ဆင်မှုတွေကိုမြောက်ကိုရီးယားအကြီးအကဲကင်နဲ့ကောင်းကောင်းမွန်မွန်အချိန်ယူဆွေးနွေးခဲ့တယ်လို့ပြောပါတယ်နိုင်ငံသားဝန်ကြီးရဲ့ပြုံရမ်းမှာလုပ်ခဲ့တဲ့အစည်းအဝေးကအောင်မြင်တယ်လို့လဲသမ္မတထရမ့်ကမနေ့ဗုဒ္ဓနေ့မှာတွစ်တယ်လူမှုကွေရက်ကနေပြီးတော့ရေးသားချီးကျူးခဲ့ပါတယ်ဆွေးနွေးပွဲကျင်းပမဲ့နေရာနဲ့ရက်ကို၃ရက်အတွင်းမှာကြီးညာမယ်လို့လဲသမ္မတထရမ့်ကအစိုးရအဖွဲ့အစည်းအဝေးတွင်မှပြောဆိုခဲ့ပါတယ်။အစ္စရေးနိုင်ငံကသိမ်းပိုက်ထားတဲ့ဂိုလန်ကုန်းမြင့်ကိုအီရန်တပ်ဖွဲ့တွေကရော့ကက်ဒုံးတွေနဲ့ပစ်ကတ်ခဲ့တာကိုလက်တုံ့ပြန်တဲ့အနေနဲ့ဆီးရီးယားနိုင်ငံတဲကဒါဇင်နဲ့ချီတဲ့အီရန်နိုင်ငံရဲ့စစ်ဘက်ဆိုင်ရာပြစ်မှတ်တွေကိုလေကြောင်းကနေတိုက်ခိုက်ခဲ့တဲ့အကြောင်းအစ္စရေးကဒီကနေ့မှပဲပြောဆိုလိုက်ပါတယ်။အစ္စရေးတိုက်လေယာဉ်တွေဟာထောက်လှမ်းရေးလုပ်ငန်းတွေလက်နက်တိုက်တွေနဲ့ထောက်ပို့ရေးစခန်းတွေကိုအဓိကပြစ်မှတ်ထားခဲ့တယ်လို့ဆီးရီးယားလေကြောင်းရန်ကာကွယ်စနစ်တော်တော်များများကိုလည်းဖျက်ဆီးခဲ့တဲ့အကြောင်းအစ္စရေးစစ်တပ်ကပြောဆိုခဲ့ပါတယ်။ဆီးရီးယားနိုင်ငံတွင်မှာအီရန်နိုင်ငံကချင်းချောက်နိုင်မဲ့ခြေနေမျိုးတိစောက်တာကိုလက်ခံမှာမဟုတ်တဲ့အကြောင်းနဲ့ဆီးရီးယားနိုင်ငံထဲမှာဖြစ်ပျက်သမျှကိစ္စအားလုံးအတွက်ဆီးရီးယားအစိုးရကတာဝန်ခံရမှာဖြစ်တယ်ဆိုပြီးတော့လည်းသတိပေးခဲ့ပါတယ်။ဆီးရီးယားနိုင်ငံထဲမှာအီရန်ကနေခြေချထားတဲ့နေရာတွေအားလုံးနီးပါးကိုတိုက်ခိုက်ခဲ့တဲ့အကြောင်းအစ္စရေးကာကွယ်ရေးဝန်ကြီးအီဗက်တာလီဘမန်ကလုံခြုံရေးဆိုင်ရာညီလာခံကိုပြောဆိုခဲ့ပါတယ်။ဆီးရီးယားအစိုးရရဲ့အဓိကမဟာမိတ်ဖြစ်တဲ့အီရန်နိုင်ငံကတပ်ဖွဲ့တွေဟာဆီးရီးယားပြည်တွင်းစစ်အတွင်းသမ္မတဘာရှာအယ်အာဆာအစိုးရကိုထောက်ခံနေတဲ့တပ်ဖွဲ့တွေကိုစစ်ကူပေးနေရလဲဖြစ်ပါတယ်။ဆီးရီးယားအစိုးရကိုထောက်ခံမှုပေးနေတဲ့ရုရှားနိုင်ငံကတော့အစ္စရေးနဲ့အီရန်နိုင်ငံတို့ကိုထိန်းသိမ်းသိမ်းဆောက်ရွက်ဖို့တိုက်တွန်းခဲ့တယ်လို့ပြည်သူ့သမ္မတအီမန်နျူအယ်မက်ခရွန်ကလည်းတင်မာမှုတွေလျှော့ချဖို့ပြောဆိုခဲ့ပါတယ်။မလေးရှားနိုင်ငံမှာတော့ဒီကနေ့ကြာသပတေးနေ့မှာပဲအသက်62နှစ်အရွယ်မဟာသီယာမိုဟာမက်ဝန်ကြီးချုပ်ဖြစ်ကျန်းသစ္စာကျင်းဆိုမယ်လို့ခန့်မှန်းထားကြတာနဲ့အတူနိုင်ငံမှာနိုင်ငံရေးအပြောင်းအလဲကြီးပေါ်ပေါလာဖို့ရှိနေပါတယ်။အတိုက်ခံညွန်ပေါင်းအဖွဲ့ Alliance of Hope ရဲ့ခေါင်းဆောင်မဟာသီယာမိုဟာမက်ကလွတ်တော်ရွေးကောက်ပွဲမှာသူအနိုင်ရတာကိုဘီရင်ကအတည်မပြုဘူးဆိုရင်နိုင်ငံမှာအုပ်ချုပ်သူမဲ့သွားမယ်ဆိုပြီးတော့ဒီကနေ့ကြာသပတေးနေ့မှာပြောဆိုလိုက်ပါတယ် So we need to have this government today without delay there is a lot of work နောက်နေ့ကြံ့ကြာမှုမရှိဘဲနဲ့ဒီကနေ့အစိုးရဖွဲ့ဖို့လိုပါတယ်လို့ရမှာရဲအများကြီးပါနိုင်ငံမှာရှုပ်ထွေးနေတဲ့အခြေအနေကိုအမြန်ဆုံးကင်တွေ့ဖို့လိုပါတယ်အမြန်ဆုံးဆိုတာဒီနေ့ပါ
ဒါကြောင့်ဝန်ကြီးချုပ်ဖြစ်ကျွန်တော်ဒီကနေ့ကျန်းသစ္စာကျင်းဆိုနိုင်မယ်လို့မျှော်လင့်တဲ့အကြောင်းမဟာတီးယံမိုဟာမက်ကပြောဆိုခဲ့တာပါ။မလေးရှားဝန်ကြီးချုပ်နာဂျစ်ဘာဆက်ကတော့ရွေးခေါက်ပွဲရှုံးနိမ့်မှုကိုဒီကနေ့မှာဝန်ခံသွားပါတယ်။ပြည်သူ့ရဲ့အဆုံးဖြတ်ချက်ကိုလက်ခံတဲ့အကြောင်းပါရစ်ဆန်နက်ရှင်နယ်ပါတီအနေနဲ့လွှတ်တော်အတွင်းဒီမိုကရေစီစံတွေကိုလေးစားတဲ့အကြောင်းဝန်ကြီးချုပ်နာဂျစ်ဘာဆက်ကပြောဆိုခဲ့တာပါ။မဟာတီးယံမိုဟာမက်အနေနဲ့အတိုက်ခံပါတီတွေရဲ့ညွန်ပေါင်းအဖွဲ့ Alliance of Hope ကလွှတ်တော်မှာအများစုပြည့်ပြတ်တသားအနိုင်ရမယ်လို့မျှော်လင့်ထားပါတယ်။မလေးရှားနိုင်ငံလွတ်လပ်ရေးရခဲ့တဲ့1958ခုနှစ်နောက်ပိုင်းမလေးရှားကိုအုပ်ချုပ်ခဲ့တဲ့ National Front ညွန်ပေါင်းအဖွဲ့ကိုဖျောက်ချနိုင်ခဲ့တာလို့လည်းအတိုက်ခံညွန်ပေါင်းအဖွဲ့ဝင်တယောက်ကပြောဆိုခဲ့ပါတယ်။ဝန်ကြီးချုပ်နာဆက်ပါဝင်ပတ်သက်တဲ့အာဂတိလိုက်စားမှုအရှုပ်တော်ပုံတွေနောက်အခွန်အသစ်တွေအပေါ်မဲဆန္ဒရှင်တွေကအလိုမကျဖြစ်ခဲ့ကြတာပါ။မဟာတီးယံမိုဟာမက်ကတော့မလေးရှားစီးပွားရေးဖွံ့ဖြိုးလာအောင်ဆောင်ရွက်ခဲ့မှုအတွက်အချီးကျူးခံရသူလည်းဖြစ်ပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာပြီးခဲ့တဲ့နှစ်တည်းမှာတကြောပြန်ပြီးတော့ဖြစ်ပွားခဲ့တဲ့ပရိပခါရဲ့အတွင်းရိုဟင်ဂျာတွေပေါ်လူခွေကြီးချုပ်ဖောက်မှုတွေကျူးလွန်သူတွေကိုမြန်မာအစိုးရကကတိပေးထားတဲ့အတိုင်းဖော်ထုတ်ရေးယူဖို့ကုလသမဂ္ဂလုံခြုံရေးကောင်စီကတိုက်တွန်းလိုက်ပါတယ်။လူခွေကြီးချုပ်ဖောက်မှုတွေကိုပွင့်လင်းမြင်သာမှုရှိရှိစုံစမ်းစစ်ဆေးဖို့နဲ့ကျူးလွန်သူတွေကိုဖော်ထုတ်ရေးယူပြီးတော့ထိခိုက်နေတာကြရသူတွေအတွက်တရားမျှတမှုရရှိရေးဟာလည်းအရေးကြီးတဲ့အကြောင်းလုံခြုံရေးကောင်စီရဲ့မိနစ်တုန်းကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။လုံခြုံရေးကောင်စီကိုယ်စားလှယ်အဖွဲ့ရဲ့ပြီးခဲ့တဲ့လကောင်ပိုင်းတုန်းကဘင်္ဂလားဒေ့ရှ်နဲ့မြန်မာနိုင်ငံတွေကိုတွားရောက်ခဲ့တဲ့ခီးစဉ်အတွင်းရခိုင်ပြည်နယ်မြောက်ပိုင်းမှာကြီးရွယ်ကြီးကျယ်ဖျက်ဆီးခံရတာတွေကိုတွေ့ကြရသလိုဒီအခြေအနေတွေဟာအလွန်အမင်းဆိုးရိမ်စရာကောင်းနေစေဖြစ်တယ်ဆိုပြီးတော့ကြေညာချက်မှာဖော်ပြထားပါတယ်။လုံခြုံရေးကောင်စီကိုယ်စားလှယ်အဖွဲ့ကတော့မြန်မာနိုင်ငံခီးစဉ်ဆုံးသက်ချိန်မှာပဲရခိုင်ပြည်နယ်ကလူခွင့်ချုပ်ပေါင်းမှုတွေနဲ့ပတ်သက်လို့ပွင့်လင်းမြင်သာမှုရှိရှိနဲ့ထိထိရရောက်စုံစမ်းဖော်ထုတ်ဖို့ဒီလိုမှမဟုတ်ရင်တော့ ICC ကစုံစမ်းဖော်ထုတ်တာမျိုးဖြစ်လာနိုင်တယ်ဆိုပြီးတော့တတိပေးပြောဆိုသွားပါတယ်။ဒါမှမဟုတ်လည်းအင်ဒီဂျီဘင်္ဂလားဒေ့ရှ်နိုင်ငံကိုဒုက္ခသည်9000လောက်ထိထွက်ပြေးခဲ့ရတဲ့အခြေအနေထိဖြစ်ခဲ့တဲ့အတွက်အပြည်ပြည်ဆိုင်ရာအရာသဝင့်ပြမှုဆိုင်ရာခုံရုံး ICC ကအရေးယူကင်တွေဖို့လူခွင့်လှုံ့ဆော်မှုအုပ်စုတွေကတိုက်တွန်းနေတဲ့ကိစ္စကိုတော့လုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်မှာထည့်သွင်းမထားပါဘူး။မြန်မာစစ်တပ်နဲ့ဆွေရတာဝန်ရှိသူတွေကတော့နိုင်ငံတကာကဆွဆွဲနေသလိုလူခွင့်ချိုးဖောက်မှုတွေမရှိကြောင်းနဲ့ကျူးလွန်သူတချို့ကိုလည်းဖော်ထုတ်ရေးယူတာတွေရှိခဲ့တဲ့အကြောင်းပြောဆိုထားပါတယ်။ English League Championship အသင်း Leeds United FC ဘောလုံးအသင်းမြန်မာနိုင်ငံကိုတွားရောက်တဲ့ခီးစဉ်ဟာဘောလုံးအားကစားကိုမြင့်တင်ဖို့ရည်ရွယ်ချက်တသက်နဲ့လာရောက်တာဖြစ်တဲ့အကြောင်းဒီအသင်းရဲ့ပိုင်ရှင် Andrea Radisani ကဒီခီးစဉ်မတွားသင့်ဘူးဆိုပြီးတော့ဝေဖန်နေသူတွေကိုခုခံပြောဆိုသွားပါတယ်။Yeah, I mean, yeah, they are in the world, also in China and other parts of the world, they were the abuses, and I'm not entering. ကျွန်တော်တို့ကဒုက္ခနာကွယ်မှာမနေ့တုန်းကမြန်မာမျိုးသားလက်ရွေးစင်အသင်းနဲ့ Leeds United တို့အချစ်ကြီးရေးပွဲပြိုင်ပွဲကိုကစားခဲ့ကြပါတယ်။မြန်မာနိုင်ငံမှာ Ranger ဒုက္ခသည်တွေပေါ်ဖိနှိပ်မှုတွေရှိနေဆိုပြီးတော့ဒီခီးစဉ်ကိုမသွားဖို့ဝိုင်းဝန်းကန့်ကွက်တဲ့ကြားကပဲ Leeds United အသင်းကမြန်မာနိုင်ငံကိုရောက်လာရလဲဖြစ်ပါတယ်။မြန်မာနိုင်ငံခီးစဉ်ကိုဖျက်သိမ်းဖို့ပြည်ထောင်နိုင်ငံရဲ့အတိုက်ခံလေဘာပါတီရဲ့အားကစားဆိုင်ရာပြောခွင့်ရရိုဇန်နာအယ်လင်ခန်ကတွစ်တက်လူမှုကွန်ရက်ကနေတစဉ်တိုက်တွန်းခဲ့သလိုတခြားပြည်ထောင်လွှတ်တော်အမတ်တွေနဲ့ Amnesty International လူခွင့်လှုပ်ရှားရေးအဖွဲ့တွေကလည်းပြင်းပြင်းထန်ထန်ဝေဖန်ခဲ့ကြပါတယ်။မနေ့တုန်းကတော့ Leeds United အသင်းဟာမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်နဲ့ပူးပေါင်းပြီးတော့လူငယ်ဘောလုံးလေးကျင့်တင်ကြားရေးအစီအစဉ်အရမြန်မာလူငယ်ကစားသမား250ကိုမနေ့တုန်းကမြန်မာအမျိုးသားဘောလုံးအကယ်ဒမီမှာအခြေခံဘောလုံးပညာတွေကိုမျှဝေတင်ကြားပေးခဲ့ပါတယ်။အလားတူရန်ကုန်နဲ့မန္တလေးမြို့တွေကမြန်မာဘောလုံးဖက်ဒရေးရှင်းကျောင်းတွေမှာအခြေခံဘောလုံးပညာတွေမျှဝေပေးသွားမှာဖြစ်တယ်လို့မြန်မာရင်ကျေးမှုနေရာတွေကိုလည်း Leeds United အသင်းကအားကစားသမားတွေသွားပြီးတော့လဲပတ်ဖို့စီစဉ်ထားပါတယ်။ဤဝင်နိုင်ငံမှာပြီးခဲ့တဲ့နှစ်တုန်းက Islamic အစိုးရ IS အဖွဲ့ကိုနှိမ်နှင်းအောင်မြင်ခဲ့ပြီလို့အစိုးရကကြေညာပေးတဲ့နောက်ပထမဆုံးအကြိမ်ဖြစ်တဲ့ Iraq မဲဆန္ဒရှင်တွေလွတ်တော်အသစ်ရွေးကောက်တင်မြှောက်ဖို့ရှိနေပါတယ်။ဤဝင်နိုင်ငံကနေခွဲထွက်ရေးပြီးခဲ့တဲ့စက်တင်ဘာလနောက်ပိုင်းမှာအငင်းပွားပွဲလူထုဆန္ဒခံယူပွဲကျင်းပခဲ့ကြပေမဲ့လည်းကတ်ဒေတာကမဲဆန္ဒရှင်တွေလာမယ့်စနေနေ့မှာကျင်းပမယ့်ပြည်အောင်စုရွေးကောက်ပွဲအတွက်ပြင်ဆင်နေကြပြီဖြစ်ပါတယ်။အနည်းဆုံးပါတီတီ6ခုတို့ရှင်ပြိုင်နေကြတဲ့ Iraq ခဒေတာရဲ့မြို့တော် Abel တဝမ်းမှာလည်းရွေးကောက်ပွဲကြော်ညာပိုစတာတွေလက်ကမ်းစာဆောင်တွေနေရာနဲ့မှာတွေ့နေရပါတယ်။လွတ်လပ်ရေးအတွက်အခိုင်အမာပိုင်းဖြတ်ထားပေမဲ့လည်းပြည်အောင်စုအစ်စ်မှာကိုစားပြုမှုအားကောင်းလာအောင်ကြိုးပမ်းဖို့ကလွဲလို့လောလောဆယ်မှာရွေးချယ်စရာမရှိဘူးလေမဲဆန္ဒရှင်တွေကပြောပါတယ်။လွတ်တော်အမတ်နေရာ329ခုအတွက်ရွေးချယ်မဲ့လွတ်တော်ရွေးကောက်ပွဲမှာတော့ကိုစလေလောင်း9000လောက်ရှင်ပြိုင်နေကြတာဖြစ်ပါတယ်။
ဟဝိုင်ကျွန်းကခီလာဝေယံမီးတောင်ပေါက်ကွဲမှုကလာမဲ့သတင်းပတ်တွေအတွင်းမှာပိုပြီးတော့ပြင်းထန်လာနိုင်ပြီးတော့ကြောက်ဆောင်ကြောက်ခဲနဲ့ပြားတွေမိုင်ပေါင်းများစွာထိလွန့်ဆင်နိုင်တဲ့အကြောင်းအမေရိကန်တာဝန်ရှိသူတွေကသတိပေးထားပါတယ်။ပြီးတော့ချော်ရီတွေထွက်တဲ့နားကမြေအောင်ပူဆွဲရင်ထုတ်လို့ရေးစက်ရုံလုံသားတွေအနေနဲ့ဒီစက်ရုံမှာတူလောင်ထားတဲ့ဂါလန်5000လောက်ရှိတဲ့မီးလောင်လွဲပန်တိန်တန်းငွေတွေကိုဖယ်ရှားနိုင်ဖို့အခက်တွေ့နေတဲ့အကြောင်းဟဝိုင်ပြည်နယ်အကြီးအကဲကကြေညာပြီးမှပဲအမေရိကန်ဘူမိဗေဒဆိုင်ရာစီးရင်အရာအခုလိုစစ်ဆေးတွေ့ရှိချက်ထုတ်ပြန်ခဲ့ရတယ်ဖြစ်ပါတယ်။မီးလောင်ပေါက်ကွဲမှုကြောင့်ပေါ်လာတဲ့အကွဲချောင်းတွေနဲ့ချော်ရီတွေကဒီစက်ရုံကိုထိခိုက်ပြီးတော့ပန်တိန်တန်းငွေမီးလောင်စီမားကိုစိုးရိမ်ပေးမဲ့လေ။ဒီလောက်ဂါလန်5000လောက်ရှိတဲ့တန်းငွေတွေကိုဒီပဝင်းကျင်းကနေဖယ်ဖို့ကလည်းခက်ခဲတဲ့အကြောင်းဟဝိုင်ပြည်နယ်အုပ်ချုပ်ရေးမှူးဒေးဗစ်အီဂေကပြောပါရယ်။လောလောဆယ်မှာတော့ဒီဆက်ရုံကိုပိတ်ထားပြီးတော့ဆက်ရုံပတ်ဝန်းကျင်ချင်းတွေမှာအချိန်တွေကိုလည်းစောင့်ကြည့်နေတဲ့အကြောင်းသူကပြောပါတယ်။ပြီးခဲ့တဲ့သတင်းပတ်တုန်းကစပြီးတော့ပောက်ကွဲခဲ့တဲ့ခီလာဝေယာမီးတောင်ကြောင့်အကွဲချောင်းတွေကနေတဆင့်ချော်ရီထွက်လာပြီးတော့အရှိတ်ဘက်ကိုစီးဆင်းတဲ့ချော်ရီစီးချောင်းကြောင့်အနည်းဆုံးအင်ဂျင်36လုံးပျက်စီးခဲ့ရပြီးတော့ဒေသခံ2000လောက်လည်းအိုးအိမ်ဆုံးခွာထွက်ပြေးခဲ့ရပါတယ်။ပြည်တော်တင်ဆက်မှာလည်းကိုတင်ဆက်ပေးသွားပါမယ်။အီမန်နဲ့ကမ္ဘာအင်အားကြီးနိုင်ငံတွေကြားမှာရရှိထားတဲ့2015ခုနှစ်နျူကလ িয়ার သဘောတူညီချက်ကနေနှုတ်ထွက်ဖို့မိခင်သမ္မတဒေါ်နယ်ထရမ့်ဆုံးပြတ်လိုက်ပြီးတဲ့နောက်ရှေ့ဆက်ပါဖြစ်မလားမလဲဆိုတဲ့အပေါ်မဟာမိတ်တွေကရောရန်ပတ်နိုင်ငံတွေကပါအနီးကပ်စောင့်ကြည့်နေကြပါတယ်။နိုင်ငံတကာသဘောတူညီချက်ကနေအမေရိကန်နှုတ်ထွက်လိုက်တဲ့အတွက်စီးပွားရေးနဲ့အမျိုးသားလုံခြုံရေးဆိုင်ရာမှာဘလို့တံပြန်အကျိုးသက်ရောက်မှုတွေဖြစ်လာမလဲဆိုတာကိုကျွမ်းကျင်သူတွေနဲ့ Greater Venture Strand က Plug in Season မှာမေးမြန်းထားတာကိုတော့ View သတင်းတော် Elizabeth Chenef ကသတင်းရေးသားပေးပို့ထားပါတယ်။ကိုဇော်ဝင်းလိုင်ကပြည်စုံကိုတင်ဆက်ထားပါတယ်ရှင်။သမ္မတ Trump က JCPOA လို့ခေါ်တဲ့2015ခုနှစ်အီရန်နျူကလ িয়ার သဘောတူညီချက်ကနေနှုတ်ထွက်လိုက်တဲ့အကျိုးသက်ရောက်မှုဟာတည်သာလာနေပါပြီ။ဒီသတင်းကြောင့်အီရန်ရဲ့ဒေါ်လာငွေလဲနှုန်းဟာဗဟုထုနဲ့မှာအနှိမ်ဆုံးကိုကျသွားခဲ့ပါတယ်။အီရန်သဘောတူညီချက်အပေါ်တန်တရားရှိနေခဲ့တဲ့အမေရိကန်နိုင်ငံခြားမူဝါဒရေးရာကောင်စီကဒုဥက္ကဋ္ဌအီလန်ဘာမန်ကတော့အီရန်အပေါ်ချမှတ်ခဲ့တဲ့စီးပွားရေးပိတ်ဆို့မှုတွေကိုပြန်အသက်သွင်းခြင်းကြောင့်ကြီးမားတဲ့အကျိုးဆက်တွေဖြစ်နိုင်တယ်လို့ပြောပါတယ်။ They may not like that choice, but it puts them in front of a choice. အီရန်ရဲ့စီးပွားရေးလုပ်နေတဲ့နိုင်ငံတွေကုမ္ပဏီတွေကထိအနာဆုံးဖြစ်မှာပါ။ဒါကိုသူတို့ဘက်ကကြိုက်မှာတော့မဟုတ်ဘူး။ဒါပေမဲ့သူတို့ဘက်ကရှောင်လွဲလို့မရပါဘူး။ American Twin Gun ထုတ်ကုန်ဘဏ်အကြီးအကဲဟောင်း Brett Decker ကတော့ JCPOA သဘောတူညီချက်ကနှုတ်ထွက်တဲ့တမရရဲ့ဆုံးဖြတ်ချက်ကိုထောက်ခံပါတယ်။သဘောတူညီချက်မှာအားနည်းချက်တွေရှိနေတာကြောင့်ဒါဟာအချိန်ဆွဲတဲ့နည်းတစ်ခုလို့ပြောနိုင်ပါတယ်။အထူးသဖြင့်တော့နျူကလ িয়ার ဆန်းသက်တဲ့နေရာတွေအပါအဝင်ဘာကိုမှကျွန်တော်တို့စစ်ဆေးလို့မရနိုင်ပဲသူတို့ပြောတာကိုပဲယုံရမယ့်ပုံဖြစ်နေလို့ပါ။တမရဥပမာအစိုးရလက်ထက်ကဒီသဘောတူညီချက်ကိုရေးဆွဲခဲ့သူတူဦးဖြစ်တဲ့စွန့်အင်ဝန်ကြီးဟောင်း Anes Muniz ကတော့ဒီသဘောတူညီချက်ရေးရှင်းမခံနိုင်ဘူးဆိုတဲ့ဝေဖန်မှုတွေကိုလက်မခံပါဘူး။We had no Iran သဘောတူညီချက်မတိုင်ခင်ကစစ်ဆေးအဖွဲ့မရှိခဲ့ပါဘူးဒီစစ်ဆေးအစီအစဉ်ဟာကမ္ဘာမှာအတိအကျဆုံးပဲဖြစ်ပါတယ်အရင်ကအထိပယ်ပြေဝါတဲ့စစ်ဆေးရေးအစီအစဉ်မရှိခဲ့တာကနေပြီးတော့အခုရှိလာပါပြီထာဝရရှိသွားမှာပါ Iran နဲ့မြောက်ကိုရီးယားအကြကသင်္ကန်းစာယူစရာတွေကိုနှိုင်းယှဉ်ကြည့်မယ်ဆိုရင်သဘောတူညီချက်အတိုင်းအတွက်စစ်ဆေးရေးအစီအစဉ်ဟာအရေးပါဆုံးတော့ချက်ဖြစ်တယ်လို့လည်း Munich ကပြောပါတယ် We need to have the same thing ဆုံးစစ်ဆေးသူတွေအနေနဲ့မြောက်ကိုရီးယားကလိုက်ပို့တဲ့နေရာတွေမှာပဲသွားတဲ့ရင်နှုံးကစစ်စည်းပုံစံထပ်မလို့တင်ပါအောင်မတင်ကားတဲ့နေရာတိုင်းကိုစိတ်တိုင်းကျသွားခွင့်ရှိတဲ့အီရန်နဲ့ရထားတဲ့သဘောတူညီချက်မျိုးလုပ်တင်ပါတယ်အီရန်နဲ့ဆိုင်တဲ့ဆုံးဖြတ်ချက်ကမြောက်ကိုရီးယားနဲ့အမေရိကန်အကြားပြုလုပ်ဖို့ရှိတဲ့ထိပ်သီးစေဘွဲအပေါ်အများကြီးအကျိုးသက်ရောက်မှုရှိနိုင်တယ်လို့နိုင်ငံခြားရေးကြွမ်းကျင်သူတွေကသုံးသပ်ကြပါတယ် If you don't want the same to happen to what အီရန်နဲ့ရခဲ့တဲ့တွေ့ကြုံပေါ်အခြေခံပြီးတော့ဒီသဘောတူညီချက်ကအားနည်းချက်တွေရှိတယ်လို့မြောက်ကိုရီးယားကိုပြောလို့ရပါတယ်တကယ်လို့သူတို့ဘက်ကအီရန်လိုမဖြစ်စေချင်ဘူးဆိုရင်သဘောတူညီချက်အတိုင်းခမားတို့ဘက်ကလည်းလှုပ်ပြဖို့လိုမယ်လို့ပြောလို့ရနိုင်ပါလေသဘောတူညီချက်မှာပါဝင်တဲ့တခြား၅နိုင်ငံကဒီသဘောတူညီချက်ကိုထောက်ခံကြောင်းထပ်လောင်းပြောဆိုအပြီးမှာအမေရိကန်ကအီရန်သဘောတူညီချက်ကနေနှုတ်ထွက်ဖို့အခုသတင်းပတ်ထဲမှာဆုံးဖြတ်လိုက်တာဖြစ်ပါတယ်ခင်ဗျာအမေရိကန်နိုင်ငံတွေအတွင်းကရာဇဝတ်မှုနဲ့အကျင့်ပျက်ချဆမှုတွေကိုတစုတစည်းနဲ့တိုက်ဖြတ်သွားကြဖို့နဲ့အမေရိကန်တိုက်မှာဒီမိုကရေစီစနစ်လိုက်စားနေရတွေကိုတားဆီးဖို့အမေရိကန်ဆိုရရာရှိတွေကတိုက်တွန်းလိုက်ပါတယ်။ Washington DC မြို့တော်မှာအင်္ဂါနေ့တုန်းကကျင်းပခဲ့တဲ့အမေရိကန်နိုင်ငံများဆိုင်ရာနှစ်ပတ်လည်ဆွေးနွေးပွဲမှာကမ္ဘာအနောက်ခြားနိုင်ငံတွေအပေါ်ရိုက်ခတ်လာနေတဲ့ပြဿနာရပ်တွေကိုဒေသတွင်းခေါင်းဆောင်တွေဆွေးနွေးခဲ့ကြတာမှာတော့ Venezuela နိုင်ငံအရေးကိုအဓိကထားပြီးတော့ဆွေးနွေးခဲ့ကြပါတယ်။အကျင့်ပြချစားမှုနဲ့အာဏာရှင်အုပ်စိုးမှုပြဿနာတွေကိုဒေတာတွင်းနိုင်ငံတွေကအဓိကရင်ဆိုင်နေရတာဖြစ်တယ်ဆိုပြီးတော့လေအမေရိကန်ရရှိတွေကပြောပါတယ် VOA သတင်းတော် Slatisa Host Paper ရဲ့သတင်းကိုတော့ Mackin Bee တွေကတင်ဆက်ထားပါတယ်ရှင်လုံခြုံမှုတာယာဝပြောမှုနဲ့လွတ်လပ်မှုတွေကိုအာမခံနိုင်ဖို့အတွက်
ကမ္ဘာ အနောက် ဆက်ဝင် ဒေသ မှာ အမေရိကန် ရဲ့ ဦးဆောင်မှု ပြန်လည် တည်ဆောက် ရမယ် အချိန် ဖြစ် တယ် လို့ ကုလသမဂ္ဂ ဆိုင်ရာ အမေရိကန် သံအမတ်ကြီး နီကီ ဟဲလီ က ပြော ပါတယ် There is no substitute for strong US leadership နိုင်ငံရေးနဲ့ စီးပွားရေး ဆိုင်ရာ လွတ်လပ်ခွင့် လူ့အခွင့်အရေးပေါ် လေးစား လိုက်နာမှု စတဲ့ စံနှုန်း တွေမှာ အခြေခံထားတဲ့ အမေရိကန် ရဲ့ ခိုင်မာတဲ့ ဦးဆောင်မှုကို ဘာနဲ့မှ အစာမထိုးနိုင်သေးပါဘူး တောင် အမေရိက နိုင်ငံတွေမှာ ဒီမိုကရေစီ စနစ် ခိုင်မာ အားကောင်းလာတဲ့ အပေါ် ချီချူပြော ဆိုတဲ့ တစ်ချိန်တည်းမှာပဲ Venezuela မှာ အာဏာရှင် အုပ်စိုးမှုက ဒေသတစ်ခုလုံး အပေါ် ချိန်ချမှု ဖြစ်လာနေတယ် လို့လည်း သံအမတ်ကြီးက သတိပေးပြောပါတယ် တိုင်းပြည်မှာ လူသားပေးဒုက္ခ အကြီးကျယ်ကြုံရအောင် Venezuela သမ္မတ Nicolas Maduro က လှုပ်ဆောင်နေတာ လို့ သံအမတ်ကြီး Hailey က ပြစ်တင်ပြောဆိုပါတယ် What has been described as the largest displacement of people in the region's history ဒေသတစ်မိုင်းမှာ လူတွေအများဆုံး အိုးအိမ်မဲ့ အခြေအနေ ဆက်ရတဲ့ အဖြစ်မျိုး အခုလက်တည်း အမေရိကမှာ ဖြစ်နေတာပါ ကုလသမဂ္ဂ ခန့်မှန်းချက်အရ Venezuela နိုင်ငံမှာ 2014 ခုနှစ် ကစားလို့ အကြမ်းဖက်မှုတွေနဲ့ စီးရင်နွမ်းပါမှုတွေကြောင်း အိုးအိမ်မဲ့ခဲ့ရသူ သက်တမ်းခွဲလောက် ရှိပါတယ် Venezuela ဒုက္ခသည်တွေကို ကူညီပေးနေတဲ့ Colombia နိုင်ငံကို American က $18.5 billion ထပ်လောင်း ကူညီပေးမဲ့ အကြောင်းကိုတော့ American တုနေကကြားရေးဝန်ကြီး John Sullivan က ကြေညာပါတယ် Venezuela ဒုက္ခသည်တွေကို ကူညီဖို့ American က $22 billion ကျော် ပေးအပ်ထားပြီးဖြစ်ပါတယ် ပြည်သူအသံကို နားထောင်တဲ့ အစိုးရ တရက် Venezuela မှာ လိုအပ်နေတယ် လို့ American အရာရှိတွေက ပြောဆိုနေတာပါ မေလ 20 ရက်နေ့ ကျင်းပဖို့ စစ်ဆေးထားတဲ့ သမ္မတ ရွေးကောက်ပွဲဟာ ဒီမိုကရေစီ နီးကျ တရား မျှတမှု ပွင့်လင်း မြေသားမှု ဆိုတဲ့ စံနှုန်းတွေနဲ့ ကိုက်ညီမှု မရှိဘူး လို့လည်း ဝန်ကြီး Sullivan က ပြောပါတယ် The governments of our region must continue working together to help the Venezuela ပြည်သူတွေ လွတ်လပ်ခွင့် ပြန်လည် ရရှိ ပြီးတော့ ဒီမိုကရေစီ စနစ် ပြန်လည် သွတ်သွင်းနိုင် ပြီးတော့ ဒီ အနာဂတ် နိုင်ငံ တစ် ထူထောင် နိုင် အောင် လို့ ကျွန်တော် တို့ ဒေသ တွင်း ဆွေးနွေးရတွေ ဆက် ပြီးတော့ ပူးပေါင်း ဆောင်ရွက် သွားရပါ လိမ့်မယ် တရားမဝင် ဘူးရေးစေဝါကုန်တယ်မှုတွေကနေ မာဒူရို အစိုးရဝင်ငွေ ရရှိနေတာကို ဟန်ကြားဖို့ အားလုံးက တညီတညွတ်တဲ့ ကြိုးပမ်းကြဖို့ကိုလည်း ဝန်ကြီး Sullivan က တိုက်တွန်းပါတယ် Every nation must cut off Venezuela's corrupt leaders အကျဉ်းပြတ်ချစားတဲ့ Venezuela ခေါင်းဆောင်တွေ ကျွန်တော်တို့ရဲ့ ဘဏ္ဍာရေး စနစ်တွေကို တုံးပြီးတော့ ငွေကြေးခွာ ချတာတွေ မလုပ်နိုင်အောင်လို့ နိုင်ငံတိုင်းက ဟန့်တားရပါ လိမ့်မယ် Venezuela ကို America တိုက်နိုင်ငံမြတ် အဖွဲ့ဝင် နိုင်ငံဖြစ်ကနေ ရက်ဆိုင်ဖို့လဲ American က ဒေသတွေ ခေါင်းဆောင်တွေကို တိုက်တွန်းနေတာပါ ကမ္ဘာအနောက်ဆက်ဝေးဒေသမှာ အကျဉ်းပြတ်ချစားမှု ရာဇဝတ်မှုတွေကို တိုက်ဖြတ်တဲ့ နေရာ မှာ အားလုံးပူးပေါင်းပါဝင်ဖို့ အရေးကြီးတယ် ဆိုတာကို American အစိုးရ အရာရှိတွေက အလေးထားပြောဆိုနေကြတာဖြစ်ပါတယ်ရှင် VOA မြန်မာပိုင်းရဲ့ ရုပ်မြင်သံကြားအစီအစဉ်ကို မြန်မာစံတော်ချိန် ညစဉ် ည 9:00 တိုင်းမှာ Washington DC မြို့တော်ကနေ တိုက်ရိုက်ထုတ်လွှင့်နေပါတယ် နောက်ဆုံးရ မြန်မာနဲ့ နိုင်ငံတကာ သတင်းတွေ မျက်မှောက်ရေးရာ အားကစားနဲ့ ကျန်းမာရေး သိပ္ပံဉာဏ်ရေးပညာ ဂီတအမှုပညာ ဖျော်ဖြေရေးနဲ့ အင်္ဂလိပ်စာ သင်ခန်းစာတွေကို ရှုစားကြရပါပါ ဒါ့အပြင် တပတ်အတွင်းထူးခြားတဲ့ သတင်းတွေကို စနစ်တနင်္ဂနွေမှာ ထုတ်လွှင့်နေတဲ့ ရုပ်မြင်သံကြား magazine အစီအစဉ်မှာ ပြန်လည် တင်ဆက်ပေးနေပါတယ် ရုပ်မြင်သံကြား အစီအစဉ်တွေကို Asia Set 7 ဂျိုဒူကနေ ထုတ်လွှင့်နေတာပါ ဖော်ပြပါ ဂျိုဒူစလောက် အချက်လက်တွေ အတိုင်း နေရာမရွေး ဖမ်းယူကြည့်ရှုနိုင်ပါတယ် အစီအစဉ်တွေကို နေပိုင်းရော ညပိုင်းမှာပါ အကြိမ်ကြိမ်ပြန်လည် ထုတ်လွှင့်ပေးနေပြီး ဝေဖန်အကြံပေးမယ်ဆိုရင် burmese@voanews.com email ကို ပို့နိုင်ပါတယ် VOA မြန်မာပိုင်းရဲ့ ရုပ်မြင်သံကြား အစီအစဉ်တွေကို ရှုစားအားပေးကြဖို့ ဖိတ်ခေါ်ပါတယ်ရှင် ဖီယိုဒူအေရှာဌာနရဲ့အပတ်စဉ်စီးပွားရေးကဏ္ဍမှာတော့တီဟိုစီထုတ်လုပ်တဲ့ဆဲုံတွေအများပြားအိန္ဒိယမှာပိတ်လိုက်ရတဲ့အကြောင်းနဲ့အခွန်တိုးမြင့်မှုတွေကြောင့်အမေရိကန်ကအာမန်ကြီးတွေတရုတ်နိုင်ငံကိုတင်သွင်းဖို့အခက်ကြုံနေရတဲ့အကြောင်းရွှေလော့အော့ဒင်းသတင်းလောကူတော့ကိုကျော်လင်ကတင်ဆက်ထားပါတယ်အိန္ဒိယနိုင်ငံကခေါလာမျိုးဟာတီဟိုစီတွေကိုအကြီးကျယ်ထုတ်လုပ်တဲ့မျိုးပါအခုတ
ဆိုင်ရုံတွေကလည်းပိတ်ရမယ်အရေးညခုံးလှုပ်နေပါတယ်။ဒီလိုအခြေအနေမကြုံရအောင်အစိုးရလုံထုမှာတမကရိနဲ့အတူကျွန်တော်တို့အားလုံးပူးပေါင်းပြီးတော့လှုပ်ရှားနေကြတဲ့ဆိုင်ရုံတွေကလည်းအချိန်မီပိတ်သွားနိုင်တဲ့သဘောရှိပါတယ်။ အခုဆိုရင်ဗီယက်နမ်လိုနိုင်ငံမျိုးမှာတော့တီယိုဇစ်လုပ်ငန်းတွေကစက်ပြီးတော့လှုပ်ရှားနေကြတဲ့ဆေးရုံတွေကလည်းအချိန်မီပိတ်သွားနိုင်တဲ့သဘောရှိပါတယ်။ဒီလိုအခြေအနေမကြုံရအောင်အစိုးရလုံထုမှာတမကရိနဲ့အတူကျွန်တော်တို့အားလုံးပူးပေါင်းပြီးတော့လှုပ်ဆောင်ရမယ့်အချိန်ရောက်နေပါပြီ။အဖွဲ့စည်းတွေတညီတညွတ်ထဲဖြစ်နေဖို့လိုပါတယ်။ အခုဆိုရင်ဗီယက်နမ်လိုနိုင်ငံမျိုးမှာတော့တီယိုဇစ်လုပ်ငန်းတွေကဆက်နဲ့ PC ထုတ်လုပ်နေတာပါ။အိန္ဒိယကတီယိုဇစ်လုပ်ငန်းတွေကြာဆုံးရတဲ့တခြားချက်တွေထဲမှာကုန်သွယ်ရေးဆိုင်ရာအခွန်မြင့်တင်မှုတွေနဲ့
Machaking out Tomi and Lare, Lutomaga regale, Dika Jabare. Changa Gabat Yose, Muro, Picare, Colamu, Nagaha, Aguro, Mayemia, Chenibabi. Pione American Jack Kondre, Saya, Patama, Jot Ni Nai Sune Mure, Picare Padonga, Maomami, Picabi, Pathabo to Nijama, Tomalaha, California Pinega, Elmon Ben Saipu, Dure, So in Ziari, Pisibare. California Pine Central Valley de Daga, Maple Corre, Elmon Saipu, Longaha. Nedi Doromemia, Yang Ate Gongiraba. အခုတော့သူတို့ရဲ့အယ်မွန်ဈေးကွက်ကမကြီးမရဖြစ်နေပါဘူး။ တနစ်ကိုဒေါ်လာ300ကျော်ဘူးရောင်းဝယ်လုပ်နေတာပါ။သမ္မတဒေါ်နယ်ထရမ့်ရဲ့သွင်းကုန်ခွန်တင်းကြပ်မှုဆုံးဖြတ်ချက်ထွက်မလာခင်တုန်းကကယ်လ်ဖိုးနီးယားအယ်မွန်ဘုတ်ဖွဲ့ကခံမှန်းထားတာပါ။အခုတော့တရုတ်စားသုံးသူတွေနဲ့အမေရိကန်ကအယ်မွန်စိုက်ပျိုးသူတွေကြားမှာရှိတဲ့ဆက်ဆံရေးကအချင်းချောက်ခံရပါပြီ။အမေရိကန်နဲ့တရုတ်အစိုးရနေ့စလုံးကတော့မတူညီတဲ့စီးပွားရေးနဲ့ကုန်သွယ်ရေးဆ
ရန်ကုန်မြစ်ထဲမှာတနိုင်တပိုင်တန်ငါတယ်တွေများလာတဲ့အတွက်အပြိုင်ဆိုင်ငါးဖန်ရင်းတဲ့အသက်မွေးရတာကအရင်ကလည်းမလွယ်ကူတော့ဘူးလို့တန်ငါတယ်တွေကပြောနေကြပါတယ်။ရန်ကုန်မြစ်နဲ့ပဲခူးမြစ်စုံတဲ့နေရာမှာငါးဖန်နေတဲ့တန်ငါတယ်တွေရဲ့တနေ့တန်လှူရှားမှုကိုဖီဝီမြန်မာရေးသတင်းတောက်ကိုစောတက်ကရိုက်ကူးတင်ဆက်ထားပါတယ်။ တငါတဲ့ဥဇော်လင်းကဒီနေ့ရောရန်ကုန်မြို့နယ်ဘုကုမြစ်စုံတဲ့နေရာမှာပိုက်ချဖို့ယူလိုက်ပါတယ်။ဥဇော်လင်းတငါအလုပ်ကိုလုပ်လာတာနေ့20လောက်ရှိပါပြီ။ဒီနေ့လဲပုံမှန်တိုင်းသူတို့ငါးဖန်ထွက်လာကြတာပါ။ငါးမြမြရရဲ့အချိန်မဟုတ်ပေမဲ့စောင်းနေရေးအဆင်ပြေဖို့နေရာတော့ထွက်ရပါတယ်။ငါးဖန်တဲ့သူတွေများလာရင်နောက်ပိုင်းဝင်ငွေလဲရော့ချသွားရလို့ဥဇော်လင်းကအခုလိုပြောပါတယ်။အခုကလောက်သား
อะคูก็บะทะมะดีๆเลียให้ใส่ไม่ชีหรอบาสอยောက်ปีหยောက်ปีหยောက်ปีเนี่ยอะคูก็อะหลุปิโดไม่เอาเลียอะอะยีเนี่ยสอตู้แลตู้ฉะตะโกแลโกฉะเนี่ยจ้องไปเนี่ยบาอะจ้องเนี่ยเฉยอ่ะไปไปเนี่ยฉะหลอกกว่าวะยอสอจ้องซะมะรู้เสียอ่ะบาสอยกษาดูเวเมียบาสอยินดีอ่ะเมียอะหออะยีไข่อ่ะเมียไปเซนทงก็เลยจี้เยโลสู้อ่ะมาวะ ชาดีไล่5မျိုးစားပေါ်မူတည်ပြီးပိုက်ကမျိုးစုံဝဲရတာဖြစ်လို့တချို့ပိုက်ကြီးဆိုရင်5000ဝင်းကျင်လောက်ရင်းနှီးရရလို့ဆိုပါတယ်ဒီကောင်းနေဆိုတော့အခုဆိုရင်ပထမဇန်နဝါရီအချိန်မှာဆိုရင်2000တထောင်900ရှိအခုဆိုရင်2000ပဲရှိရစအခုဒီခွင့်စည်းရပါဒီအဆုံးသက်မှာဆိုရင်3000ကျော်လောက်ကြာမအဒီလိုတက်ခိုင်းလို့သွားပြီးတက်ခိုင်း4000လောက်ကြာဒီလိုအသက်ဆိုရင်ဟုတ်ကွာခေါင်းကြောက်ပြောဆိုရင်အကြီးညက်တ
ดีอ่ะมันเนี่ยตรงเนี่ยไปอ่ะอยู่ไปพี่แต่เนี่ยพี่ตัวใต้ไปงาไม่ควรเนาะดิมันมีเราที่ตัวเสร็จแล้วก็ไม่ใช่หรอกเดี๋ยวเสียซวยซวยไปเอาเราเราเราจะเอาไปเอาตัวเนี่ยไปชะเลยนะ ชาวการ์ดยังคงแบบแก่มาลูกการ์ดเสียยังต้องอาลูกก็ส่งตัวจ่ายลูกต้องอาเด็กเจ้าพี่เด็กกูใจมองอ่ะคุณรู้เปล่าวะเนี่ยตอนนี้เราเลยดีลูกตอนนี้เราเลยดีลูกชาลายาบีโร่คุณอาบอกกูคงได้พิสิบยันเท่านั้นเนี่ย
ပေးပါရကဟိုကနှုတ်တရားနှုတ်နဲ့လူသမားကနှုတ်ပါညာနဲ့ကျွန်တော်တို့မှာပြောမယ်ဆိုလို့ရှင်ကြာကြာနေလူကအယူနဲ့အကြီးပဲကြံတော့တယ်ပြောမယ်ဆိုလို့ရှင်တချို့လူတွေကတော့ဒီမှာမလုပ်တော့ဘူးမလုပ်တဲ့အခါကျပြီးတော့ရံကုန်မျိုးမှာတက်လို့ရတယ်အဲအဲ့ခက်ခဲလေးနဲ့ဒါမှကျွန်တော်တို့မှာပိုက်ထည့်ထည့်ဖြစ်သွားလို့ရှင်နဲ့နောက်တောင်းတော့ဇုံတောင်းကဆုံးရှုံးပါပြီငားရလားအားမတောင်းကျော်ဘူးတောင
นั่นน่ะฉิบดีโลกกูมะนาดันลุกละยาไปมั้ยอุซอเล่นมาไอ้หมัดฤษีนี่บาเรตาตมิไม่ใช่ไปมั้ยษณีเนี่ยบัวกูเอซิซิผิดตันตัวกูตูก็เหม่อเล่นท่าราบาจีนอ่ะจีเยซัวมิวอ่ะชื่อเหรอชื่อบ่ดิโลอ้ายใส่นี่ภื่นมั้ยบ่อีนี้จะคุยายดิโลเนี่ยกาวๆเนี่ยเนี่ยดิมากูเนี่ยยอมมาดิโกกงชอกคุยยอมมาดิกงตันเนาะสิบากูเดะๆจ่ออยู่มาจุเหมียเอาลุกโตเอเจียงกงเอาลุกเนี่ยจะจะไว้ไม่ยามเลยจ่อ อ่าเนี่ยมันลุกโตอุดูกูดีตรงนั้นเนี่ยไปลุกโตมั้ยสุดยอดอะคู่ยาดีก็รอวันซะเราไปงายาနိုင်ပါတယ်งาเมียๆป้อတယ်ตะรินจ์จะซ้อมมงกาลายสู้ยินတော့ชิงงาทาให้ประสันนี้ตะคาเปลี่ยนเสยยินสู้ซ้อมနိုင်หมู่조사ยินอะคักอะเคริจ้ามาสับปีย้งกั่นเนียเอามาลุสู้ไปครับเนี่ย ဒီနေ့အတွက်သတင်းကြေကိုတင်ဆက်ပေးပါမယ်။မြောက်ကိုရီးယားမှာဖန်ဆီခံရပြီးတဲ့နောက်ပြန်ပြီးတော့လွတ်မြောက်လာတဲ့အမေရိကန်နိုင်ငံသားတုံးယောက်အမေရိကန်ပြည်သူမျိုးတော်ဝါရှင်တန်ဒီစီနဲ့မလန့်မကန်ကအန်ဒရူးစ်လီဒါစခန်းကိုကြာတာပြင်းနေမှာပိုင်းတော့ငါပြန်ရောက်လာချိန်မှာတော့သမ္မတဒေါ်နယ်ထရမ့်ဒုသမ္မတမိုက်ပန့်သမ္မတကတော်နဲ့ဒုသမ္မတကတော်တို့ကပါကြိုဆိုခဲ့ကြပါတယ်။မြောက်ကိ
Trump ကပြောဆိုခဲ့ပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာပြီးခဲ့တဲ့နှစ်ထဲတကြောပြန်ပြီးတော့ဖြစ်ပွားခဲ့တဲ့ပြည်ပခါတွေအတွင်းရိုဟင်ဂျာတွေအပေါ်လူခွင့်ချုပ်ဖောက်မှုကျူးလွန်သူတွေကိုမြန်မာဆွေရကနေပြီးတော့ကတိပေးထားတဲ့အတိုင်းဖော်ထုတ်အရေးယူဖို့ကုလသမဂ္ဂလုံခြုံရေးကောင်စီကတိုက်တွန်းလိုက်ပါတယ်။လူခွင့်ချိုးဖောက်မှုတွေကိုပွင့်လင်းမြင့်တာမှုရှိရှိစုံစမ်းစစ်ဆေးမှုနဲ့ကျူးလွန်သူတွေကိုဖော်ထုတ်အရေးယူပြီးတော့ထိခိုက်နေနာခဲ့ရသူတွေအတွက်တရားမျှတမှုရရှိရေးကလည်းအရေးကြီးရယ်ဆိုပြီးတော့လုံခြုံရေးကောင်စီရဲ့မနေ့တုန်းကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။လုံခြုံရေးကောင်စီကိုယ်စားလှယ်အဖွဲ့ရဲ့ပြီးခဲ့တဲ့လကုန်ပိုင်းကဘင်္ဂလားဒေ့ရှ်နဲ့မြန်မာနိုင်ငံတွေကိုတွားရောက်ခဲ့တဲ့ခီးစဉ်တွေအတွင်းရခိုင်ပြည်နယ်မြောက်ပိုင်းမှာကြီးရွာတွေအကြီးအကျယ်ဖျက်ဆီးခံရတာတွေကိုတွေ့ခဲ့ရသလိုအခြေအနေဟာအလွန်မေးစိုးရိမ်စရာဖြစ်နေစေဆိုပြီးတော့လည်းကြေညာချက်မှာဖော်ပြထားပါတယ်။English League Championship အသင်း Leeds United FC ဘောလုံးအသင်းမြန်မာနိုင်ငံကိုတွားရောက်တဲ့ခီးစဉ်ဟာဘောလုံးအားကစားကိုမြင့်တင်မှုရည်ရွယ်ချက်တသက်နဲ့လာရောက်တာဖြစ်တယ်ဆိုပြီးတော့အသင်းရဲ့ပိုင်ရှင် Andrea Radriza နေကဒီခီးစဉ်မတွားသင့်ဘူးဆိုပြီးတော့ဝေဖန်နေသူတွေကိုခုခံပြောဆိုသွားပါတယ်။ရန်ကုန်မြို့သူဝနာကွင်းမှာမနေ့တုန်းကမြန်မာမျိုးသားလယ်ရွေးစင်အသင်းနဲ့ Leeds United တို့အချစ်ကြီးပြိုင်ပွဲကစားခဲ့ကြပါတယ်။မြန်မာနိုင်ငံမှာရိုဟင်ဂျာဒုက္ခသည်တွေပေါ်ဖိနှိပ်မှုတွေရှိနေဆိုပြီးတော့ဒီခီးစဉ်ကိုမတွားဖို့ဝိုင်းဝန်းကန့်ကွက်ခဲ့တဲ့ကြားကပဲ Leeds United အသင်းကမြန်မာနိုင်ငံကိုရောက်လာရလဲဖြစ်ပါတယ်။သတင်းကြေချက်ကိုတင်ဆက်ပေးခဲ့ရပါ။ဒီနေ့အတွက် VOA TV သတင်းလာစီစဉ်ကတော့ဒီလောက်ပါပဲရှင်။ကျွန်တော် VOA TV စီစဉ်တွေကိုနေ့စဉ်ည9:00အတိုင်းမှာစီစဉ်တစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့စီစဉ်တပပြောင်းရင်ထိတဲ့အချိန်တွေထပ်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။ VOA TV သတင်းလာစီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်နဲ့ချမ်းမြေ့ကြပါစေရှင်။